ကိုကျော်မျိုးမင်းအောင်ပြောတာပဲကာကြုတ်ကြီးဦးမင်းအောင်လိုင်းသွားတဲ့လမ်းကြောင်းတော်မှာဟုတ်လားတိနေတာပဲတိနေတာပဲဒီခေတ်သစ်မီဒီယာရောက်နေတာပဲအော်နဲအဲ့ဓာရီကအားလုံးကသတင်းအမှန်တွေပဲဗျဒါရီကသတင်းကထင်ချန်လို့မရဘူးဒါကျွန်တော်ကဒါကြောင့်မို့လို့တချို့အရာတွေကြာရင်တက်မတော်သတင်းမှန်ပြန်ကြားရေးကိုကျွန်တော်အမြဲတမ်းပြောခဲ့တာကပြည်သူတွေမျက်စိပွင့်နားပွင့်ဖြစ်အောင်ဒါတွေကိုရှင်းပြပေးပါဒီလမ်းကြောင်းကိုကျွန်တော်တို့ကစီးရရကိုပြောစရာမလိုဘူးအခုလက်ရှိဖြစ်နေတဲ့တိုင်းပြည်ရဲ့စံစီစားငရုတ်ကြက်သွန်စီးပွားရေးတဲ့အခုကျွန်တော်တို့ရိုးရရနဲ့လမ်းအခုတရုတ်နဲ့လမ်းကြောင်းတွေပေါ့နော်အခုပြောသလိုအဲဒါတွေကိုအစိုးရတရက်အနေနဲ့ဟိုဖြစ်လာဆိုတော့လက်ရှိမှာတော့ဟိုပေါ့နော်ဟိုအဆင်မပြေဘူးပေါ့နော်အဆင်မပြေဘူးအဆင်မပြေတာဟိုဟိုသူကဟိုကျွန်တော်တို့လူဘိန်းစကားပြောရင်စစ်ကိုလည်းစစ်နဲ့တူအောင်မတိုက်ဘူးဗျာဘလို့ပလန်မျိုးတွေနဲ့တိုင်းပြည်တပြည်ကိုတိစောက်မယ်ဆိုတာလဲကျွန်တော်တို့ကဟိုအတွင်းအရေးမြစ်ကိုကျွန်တော်တို့မသိရအောင်အတကယ်အတွင်းကျွန်တော်တို့ကဒါအပြင်အားဒါကျွန်တော်တို့ကသုံးသက်တာပဲရှိတာအတွင်းရင်းမြစ်ကိုတီးတဲ့လူကြတော့လေတိုင်းပြည်ကောင်းဆောင်မလုပ်ဘူးနိုင်ငံကောင်းအောင်မလုပ်ဘူးတက်မရောဟိုဟိုအင်အားတောင့်တင်းလောက်မလုပ်ဖဲနဲ့လက်ရှိရှိနေတဲ့ဒီကြီးရသည်တွေကအားလုံးကဝိုင်းပြီးတော့မှတိုင်းပြည်ကိုဖျက်ဆီးနေတာဒီနေ့မှာကြီးရသည်ပေါ့နော်ကြီးရသည်ဆိုတော့ဒါကိုဖို့စကားလေးတစ်ချက်ဖြတ်လိုက်တာပေါ့နော်တိတ်ပြကြီးရသည်ကြောင့်ပဲပြောမလာတော့ဗျာနော်ကျွန်တော်တို့တက်ဆိုလို့ရှိရင်အားလုံးသိတဲ့အတိုင်းပေါ့ဗျာနော်ကောင်းကောင်းရှိမယ်ကိုရှိမယ်ပြီးရင်တော့ကျွန်တော်တို့အောက်ခြေပေါ့တစ်ပင်တစ်ပင်နဲ့ကြည့်ပြီးဆိုပင်စီရှိမယ်အကိုင်းရှိမယ်ပြီးရင်ခိုင်းပြားရှိမယ်အဲ့တော့ဒီဂိုင်းပြားတွေအားလုံးလုံခြုံရေးရတဲ့တာဝန်ရှိတယ်ဗျဟုတ်အဲ့တော့လုံခြုံရေးတာဝန်ရှိတဲ့နေရာမှာအခုဆိုရင်ကျွန်တော်တို့ခါသီးတဲ့အမှန်တရားတွေလည်းရှိပါတယ်နော်စကားနေတို့လည်းကြပါတယ်ခင်ဗျာမိနဲ့ကြောမအောင်ဗျအဲ့လိုကြတဲ့အတိုင်းတော့ဒါတွေကိုမကြအောင်လို့ကိုဟိုဥမာဖြစ်တစ်ခါကြရင်ကျွန်တော်ပြောချင်တာကကို့မာလို့ပြောလို့မရဘူးမခါကြရင်လေဒါမမခံပေးလေရ3က4ကထပ်ခါကြလာပြီဆိုရင်ဒါကိုဗျူဟာကြကြကကွယ်ဖို့ကတော့အရေးကြီးလာပြီလို့ကျွန်တော်တို့ထင်တယ်အခုကျွန်တော်တို့ရေပြင်တက်တွေကဘယ်ထံကိုအဓိကခံနေလဲဆိုရှိ drone ထံကိုအဓိကခံနေရတယ် drone ထံပြီးလို့ရှိရင် sniper ထံတွေကိုအဓိကခံနေရတယ်နော်ပြီးရင်တစ်ဖက်က3နဲ့ဟိုလက်နက်ကြီးကြီးတွေကလည်းပြောရမယ်ဆိုရင်စစ်တပ်နဲ့ level 9ရှင်နိုင်တဲ့အခြေအနေတွေရှိတယ်အဲ့တော့အဲ့တဖက်ကဒီလိုမျိုးစည်ရေးတရားတွေမှာမီးဖြူဟာတွေကတော်တော်လေးကိုစနစ်တကျကင်တွယ်လာတာကိုတွေ့ရတယ်။အဲ့တော့ကျွန်တော်တို့ဒီတက်မလို့ဘက်ကစနစ်တကျကင်တွယ်ဖို့စစ်ကိုစစ်နဲ့တူအောင်မတိုက်နေပင်မဲ့တဖက်ကစစ်ကိုစစ်နဲ့တူအောင်မကပါဘူးနော်။တဖက်ကကိုယ့်ထက်ကိုစာပေါင်းများစွာတာလွန်နဲ့အဲဒီ drone ကိုတုံ့ပြန်အောင်တွေ့ရတယ်။နော် drone ချင်းရှင်မဲဆိုတော့ပါပဲ။နော်လက်နက်ကြီးချင်းရှင်မလား။အဲ့တော့ဒီနေရာမှာကျွန်တော်ကြည့်တာတက်မလို့မှာမရှိလို့လားဆိုတဲ့ခါကျတော့မရှိဘူးဆိုတာမဟုတ်ဘူးဝေးဝေးမကြည့်နဲ့ဗျာ NUG က9လလုံးလုံးသူတို့ကြကုတ်ကြခဲကြိုးပမ်းနေနိုင်ငံတကာအကူအညီတွေယူတယ်အထက်ကကိုဖုံးပြောတဲ့ကြီးရသည်တွေအကူအညီနဲ့နေပြည်တော်လိုနေရာမျိုးကို drone နဲ့လာတိုက်ခိုက်တာသူတို့ drone တာဘယ်လိုခေါ်မလဲဆိုတော့နေပြည်တော်ကဘာလို့ပြောလဲဆိုလို့ရှိရင်မင်းတို့ကွာအပြော်တန်းအဆင်လောက်နေပြောချင်တာဗျာဟိုခြေထိပ်လေးတွေအဆင်လောက်နေလာပြီးတော့နေပြည်တော်မင်းတို့ကစားစရာများမှတ်နေတာအကုန်လုံးပြစ်ချလိုက်တယ်အဲ့တော့ဒါမျိုးတွေကရှိရှိကြီးနဲ့ဗျာကျွန်တော်တို့ဒီတိုင်းဒေသတွေပြည်နယ်ဒေသတွေမှာဒါမျိုး drone ကာတဲ့စနစ်တွေကိုအသုံးမပြုဘူးဆိုတာကသူ့ရဲ့အားနည်းချက်လို့ပြောမယ်ဗျာเนาะကျွန်တော်တို့ဒီမြေပြင်တပ်မှုတွေကပဲမြေပြင်အလဲဆန္ဒပြောကြည့်ရသေးတာပဲမသုံးတာလားအဲဒါမှမဟုတ်ရှင်အထက်ကပဲမချပေးတာလားเนาะငှက်တော်မှဖျက်ပြန်လို့မရတဲ့ drone အစ်စ်မပြောနဲ့ငှက်တော်မှငှက်ကိုယ်တော်မေးရမင်းငှက်လား drone လားလောက်မေးလို့ရတဲ့အခြေအနေမျိုးတွေရှိတယ်ဒါတွေကိုအသုံးမပြုခြင်းအဲနောက်တစ်ခုက drone ဆိုလို့ရှိရင်လဲထိတိပပတိတိပပ drone ဘယ်တော့အင်နာကာဘုံလောက်ဆွဲနိုင်တဲ့ drone မျိုးတွေပဲကျွန်တော်တို့တွေ့ရတာနော်အဲ့တော့ဂျာနဲ့ပတ်သက်ပြီးကိုဘုံနည်းနည်းလေးပြောပြကျွန်တော်တို့ဒါတက်မလို့ထောက်ခံသူတွေရောတွေးရဖြစ်စီပါလားနော်အဲ့ဒါနဲ့ပတ်သက်နည်းနည်းလေးပြောအောင်ဟောတက်မလို့နေနဲ့ကတော့သူကမရှိစရာအကြောင်းတော့မရှိဘူးပေါ့နော်ဒီ drone ကလည်းဒီ drone စနစ်ကြောင့်လဲအလူးလဲနဲ့ဟိုရှေ့တန်းရောက်နေတဲ့စစ်တီတွေခံခဲ့ရတာတွေရှိရဲ့အဲတက်မတော်မှာရှိတာလည်းမဟုတ်ဘူးဗျာတက်မတော်မှာလည်းသူနီးဥစ္စာရင်းနဲ့ရှိရဒါကြီးကတော့ကျွန်တော်ကသိဆွေးနွေးလို့မကောင်းတဲ့အရာတွေဒါပေမဲ့အကိုသိကျင်တဲ့အဖြေကိုပဲကျွန်တော်ကပေးမယ်ပေါ့နော်အခုကျွန်တော်တို့ဒီတက်မတော်ကာဝေးဦးစည်းချုပ်ဦးမင်းအောင်လိုင်ကသူ့ရဲ့စစ်တပ်တပ်တန်းတစ်ချောက်လုံးမှာသူဒီ drone ဘုံနဲ့အတိုက်မခံခဲ့ရဘူးလေနော်အတိုက်မခံရတော့သူက drone ဘုံနဲ့အတိုက်မခံရတော့ drone ရဲ့စနစ်ပိုင်းဆိုင်ရာကသူတို့စစ်တိုက်ခဲ့တယ်ကျွန်တော်တို့ဖေတို့တွေသူတို့တွေကအတူတူပဲရှမ်းပြည်မှာအတူတူတိုက်ခဲ့တာပဲအဘိုးဘိုးမမလည်းကျွန်တော်တို့ဖေတို့ဦးခင်ညွန့်တို့ဦးသိန်းစင်တို့အတူတိုက်ခဲ့တာပဲအဲအရင်တော့
ကျွန်တော်တို့ကဒါအမှန်ကိုပြောမှာနော်အရှိတရားကိုပြောမှာကျွန်တော်တို့အဖေတို့ခေတုံးကဘကဘာကိုအတိုက်တယ်အမဲတော်တို့ဟိုမှာမန္တပလောတို့တိုက်တယ်အတဘုံရှိတဲ့နေရာကိုတိုက်တယ်အခုတဘုံကတိုင်းရင်းသားလုံးနဲ့ကတောင်းကျန်သူတဘုံကစစ်တပ်ရှိတဲ့နေရာကိုလာတိုက်တယ်အဲ့အဲ့မှာဟိုကနော်ကျွန်တော်ပြောနေပြီကျွန်တော်ဒါတော့မြင်မောင်းကွင်းကွင်းမြင်တော့ပြောခဲ့တာပြောတာပြောချင်တာအဲ့တော့ဆိုကြပါစို့ပေါ့နော်ဒီ drone ကိုဒီအရင်တော့ကတော့ဒီ drone နေနဲ့တိုက်တော်မခံခဲ့ရတော့အတူရဲ့စိတ်ထဲမှာလဲဒူးရဖြစ်မှာပေါ့နော်ဒူးရဖြစ်မယ်နောက်တစ်ခုကအစစ်စစ်နေပေါ့ကျွန်တော်တို့ဟိုကျွန်တော်တို့စစ်တပ်တွေမှာရဲဘော်ဒူးတက်ချက်တက်ချက်တက်ချက်ကြီးစီကျူးအာကျွန်တော်ပြောလို့ဒူးရခံဘူးအရာခံဘူးအားနေအာဘူးဒူးဘူးအဘူးကြီးအဲ့လိုမျိုးတွေသွားတယ်အစစ်စစ်နေကြားမှာလဲအားနေချက်တွေရှိတယ်အားနေချက်တွေရှိအားနေချက်တွေရှိတော့အတချို့ကကြတော့ဟိုတင်ပြတဲ့ဥစ္စာတွေပေါ့နော်နောက်ဒီမှာအခုဆိုကြပါစို့ဗျာအုံးဟိုဗါလဲအခုကျွန်တော်တို့ဟိုမှာအုံးမဒီအုံးမကားမှာအဲရန်သူအင်အား300လောက်ဒီညနေဖြတ်တော့မယ်လို့ဥပမာတစ်ခုပေါ့ဗျာဥပမာကိုပြောတာနော်ကျွန်တော်အဲသတင်းပေးတယ်ဆိုရင်တော့မှကျွန်တော်လည်းပေးခဲ့ဘူးတာပဲအခမရဗာစီပွားရေးလို့တော့အခမရနာမည်ကဘဒူရိုခမရဘယ်မှာနေတော့ဒါတွေအရင်စလာအလုံးလုံးမဟုတ်တော့ကျွန်တော်အဲ့လိုပြောပြီးဆိုလမ်းမေးလိုက်လေအဲ့မှာကိုယ့်လူတွေရှိတာပဲစစ်ကြောင်းတွေအဲ့စစ်ကြောင်းတွေအောင်မပို့ဘူးလားအဲ့ဒါဆိုတော့ဟိုဟိုတက်တက်ရဲ့တကယ်အဓိကနေရာတွေကိုကျွန်တော်ကပို့တာလေပို့တာကိုသူကမစည်းစင်းမစုံကြားပဲနဲ့ကျွန်တော်လာပြန်မေးနေဆိုတော့ကျွန်တော်ဘယ်လိုပြောရမှာမဟုတ်လားအဲ့တော့အစင်းစင်းကိုကဲမှုအားကထိရောက်မှုမရှိဘူးဗျာထိရောက်မှုမရှိတော့ရန်သူ drone လာနေတယ်လို့တကယ်လို့သိခဲ့တယ်ရှိခဲ့တယ်ဆိုရင်တော့မှအဲကိုကအပေါ်ကနေသူက drone နဲ့ကြတာပြင်းစင်ချိန်အားနေတယ်နေတော့ကြတော့အဲအခုလိုမျိုးတွေဖြစ်တယ်အခုကြတော့အဲကူကာမီကာစီလာဒုံးနေအခုဟောလာဟိုတည်းက73စီးပေါ့နော်သူက73စီးနေပြီးတော့အဲသူကသူဘလိုပဲကစားကစားအဲ့ဒါကလေလေချောင်းရံမှာကွန်ပျူတာစနစ်ကနေထားပြီးတော့မှဝင်းဝင်းနဲ့អော်လာអော်တော့မှသူကတိတော့မှအဲ့မှာပြစ်ချလို့73စီးလုံးရတယ်ဒါပေမဲ့သူတို့ပြောနေတာ29စီးအဲ့ဒီဒုံးတည်းရဲ့တန်ကြီးကဥမာတခုပေါ့ဗျာဂျုံမျိုးမင်းအောင်ပြော1000ခွဲဆိုရင်ဒါကသူတို့ကတော့နေပြီးတော့လို့မြို့ကိုတော့ဒီနေမျိုးစင်တို့ဘာလို့ပြောလို့တိုက်ပွဲတို့သူတို့ကဖော်ဆောင်တာပဲဖော်ဆောင်တာပဲဒါပေမဲ့ဖော်ဆောင်တာကဒီ NUG ဆိုရပဲဖြစ်ဖြစ်ဒီလက်နက်ကိုင်တောင်းချမ်းသူတွေတပုံတွေပဲဖြစ်ဖြစ်သူတို့လှုပ်သမျှအားလုံးကတော့ပျက်စီးမှာပဲဘယ်တော့မှအကောင်းဘက်ကိုဦးတည်လာမှာမဟုတ်ဘူးဒါပေမဲ့လက်တွေ့မှာတော့အကာချိုကြီးဦးမင်းအွန်လိုင်းကစပြီးတော့မှအဲတက်မတော်မှာတာဝန်ထမ်းဆောင်နေတဲ့ရဲဘော်ကစနေပြည်တော်တော့အဲဒါမျိုးလာလှုပ်တာဆိုတာတော့နည်းနည်းတော့ရိပ်မိသွားပြီပေါ့နော်ရိပ်မိသွားရင်တော့ဟိုကျွန်တော်တို့ပြောချင်တာအဲ့မှာလဲကျွန်တော်တို့ကတယောက်မှဟိုထိခိုက်ဒဏ်ရာရတာ ਈ ပါ ਈ တော့မရှိပါဘူးအဲလောက်ကြံပြောနေရတော့ရှိတယ်ကျွန်တော်တို့ကဒါဒီသတင်းတွေကြတော့လုံးဝအတိအကျရရတယ်ပေါ့နော်ဟိုနေပြည်တော်နဲ့အဆက်အသွယ်အများကြီးတည်းရှိတယ်အဲ့တော့ကြတော့ပြောချင်တာဒီ drone စနစ်ကကျွန်တော်ဟိုနေ့ကလဲတစ်တော့မှပြောခဲ့တယ်ကို့ထိမှတော့မပူနဲ့ဒါနေပြည်တော်လိုနေရာမျိုးမလို့လေဗျာနေပြည်တော်လိုနေရာမျိုးမဟုတ်ဘဲနဲ့ကျွန်တော်ဟိုအရင် live တွေမှာကျွန်တော် live လွှင့်ခွင့်ရခဲ့တုန်းကကျွန်တော်ပြောခဲ့တုန်းကဒီစစ်တမတော်သားတွေဒုံးဘုံအချခံရတာကို body dead body ပေါ့နော်ဒီ body ပြမခံစားခွင့်ရမယ်လို့ဘာလို့ညာလို့ပေါ့နော်ဒါတွေကဘသူတွေပြောလိုက်တာလဲ line ပေါ်မှာဒါတမတော်သားတွေလည်းဒီလိုပဲခံစားရတာပဲပြောရတာပဲအဲ့တော့ကျတော့ဒုံးဘုံချတာကိုဘယ်လိုကျွန်တော်တို့ကကာဝယ်ရမှာဒုံးဘုံချမှာတော့ဒီအကွဲပွဲပြဖြစ်မှာလေတေတဲ့လူကတေတာကိုအဲ့ဒုံးဘုံကြီးချနေတာကိုအလောင်းကြီးကိုကျွန်တော်တို့ဘယ်လိုဆွဲလို့ရမှာအဲ့တော့ drone system အနေနဲ့ကတော့တမတော်အနေနဲ့ကဘာကြောင့်မသွားတာလဲဆိုတာကိုကျွန်တော်အကူအမေးတယ်လို့ကျွန်တော်လည်းတမတော်ကြီးကဲတွေဒီလိုက်ရနေပဲကျွန်တော်မေးချင်တယ်ပြန်ပြီးမေးရမယ်တိုင်းတာလေးရှိတယ်เนาะကျွန်တော်ပြန်မေးရမယ်လေပြန်မေးရမယ်ကျွန်တော်တို့ကစကားကိုအကောင်းဆုံးနဲ့ဟိုပေါ့နော် live မှာကြည့်ရှုသူတွေလည်းနားလည်အောင်အဲနောက်တော့ကျွန်တော်တို့တမ်းဒီနိုင်ငံမှာကျွန်တော်စီမြန်မာနိုင်ငံမှာအကူဆုံးဖင်လန်မှာအဲဟောဒီကလေးဆွေးနွေးသွားတာကသူကဘယ်ဘက်မှာဟောမပါဘူးမျက်မျက်တတာပဲကျွန်တော်ကဆွေးနွေးကြပြောအဲ့တော့ကျွန်တော်ကလည်းတက်မတော်ကာကွယ်ဦးစီးချုပ်ကနေပြီးတော့တက်မတော်မှာရှိတဲ့ဤပညာပိုင်းဆိုင်ရာဒီ drone ပိုင်းဆိုင်ရာကိုခိုင်းတွယ်ထားတဲ့လူတွေဘာလို့ drone တွေမတုံးသေးရလဲလို့ကျွန်တော်ကတော့ပြန်မေးခြင်းတယ်အဲအဲ့လိုပဲသူတို့ပဲကျွန်တော်ပြန်မေးပေးမယ်သူတို့ပြန်ဖြေလာရင်တော့ကိုမောင်မောင်နားထောင်အောင်ပါပေါ့နော်ဟုတ်ဟုတ်ပါတယ်ဗျာအဲ့တော့အခုအချိန်နေမှာပေါ့ဗျာနော်အခုတက်စခန်းနေတက်စခန်းနေကိုကျွန်တော်တို့ခါးသီးတဲ့မှန်တရားဆိုတော့အခုပြောမှာဗျာကိုစောဘုန်းကြီးဟုတ်အခုလွန်ခဲ့တဲ့9လလောက်က6လလောက်ပေါ့နော်9လကျော်9လလောက်ကဆိုအခုချိန်ကြီးကတက်စခန်းပေါင်း
ကျွန်တော်တို့တထောင်နေပါပေါ့ထောင်ပတ်ဝန်းကျင်အထိကကျွန်တော်တို့ကြားခဲ့ပြီဆိုတော့ကျွန်တော်ပြီးအောင်နော်ဟုတ်အဲ့တော့ဒါမျိုးတွေကြားတယ်ဒါမျိုးတွေကြားလားဟုတ်ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်လက်ခံနိုင်စရာမဟုတ်ပါဘူးအဲ့တော့ရန်သူကရန်သူပေါ့နော်တက်မတော်ရဲ့ရန်သူဆိုတော့သူတပုံကသူတို့ဒီ drone တွေကိုပဲအသုံးပြုပြီးလာလာတိုက်နေတယ်အတိုက်နေခါမှာကိုကလည်းပြန်ပြီးကာပြီး drone ဆိုတာဗျာကျွန်တော်တို့အာပေါက်အောင်ကျွန်တော်တို့ဥမာပြပြဒီကျွန်တော်တို့ online မှာပြောတဲ့သူကအာပေါက်အောင်ပေါ့နော်မျောလင်းချက်ကြီးစွာနဲ့ပြောခဲ့ပြီးမယ်ဘာမှတတ်တုံမလို့လှုပ်တော်လှုပ်ညာလဲတက်လာတဲ့ drone တွေကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာရန်သူကရန်သူရဲ့ drone ကတစ်ခါပြဥမာပြသူတို့ရဲ့ drone တွေကဘန်ကာဘာမှဘန်ကာဘာပေါက်တော့ထိချင်နေလို့သွားတာဩဥမာပြဗျာအဲ drone gun ရှိတယ်ပေါ့ဒါတတ်မလို့မှလည်းရှိပါတယ် drone gun เนาะစက်တစ်ခန်းနေမှာထားတာပါဥမာပြ viewer မို့လို့ပြောထိုင်တဲ့စခန်းနေပေါ့ဥမာခွန်ခွန်တက်တို့လို့เนาะဒီလိုစခန်းမျိုးမှာကျွန်တော် drone gun မထားဘူးဆိုတော့မရှိဘူးဗျာထားတယ်ဒါပေမဲ့တပုံကလည်းအဲ့ဒီ drone gun ကိုအရင်ဆုံးသူတို့က sniper နဲ့ထောက်တပုံကစနစ်တကျအောင်လုပ်နေအောင်ကျွန်တော်တွေ့ရတယ်အဲဆိုလို့ကျွန်တော်ကပထမအဦးဆုံးတပုံကလာလို့ရှိရင်သူကတက်ကိုအတီမထားဘူးပထမအဦးဆုံးတက်ကဥမာပြတတုတ်လာမယ်ဆိုတော့အဲ့တတုတ်ဆင်းကိုနောက်တတုတ်ထပ်လာအတတုတ်ချင်းပြောင်းလာပြောင်းပြီးတော့အရင်ဆုံးစနိုက်ပါနဲ့ထောက်စနိုက်ပါနဲ့ထောက်လို့ဆိုတာဘာမှဖြတ်ပြေးလို့မရအရင်ဆုံးသူတို့ကတော့အဲ့လိုပေါ်မဲ့ဆိုတော့နောက်ထပ်ပြားပြီးလက်နက်ကြီးနဲ့ကျွန်တော်တို့ကဒီဘယ်ကိုပြစ်လဲဆိုရှင်အဲ့ဒီ drone gun ရှိတဲ့အနေအထားအရင်ဖြိုတယ်ဘန်ကာပါပြူတဲ့ဒီလက်နက်တွေနဲ့သူတို့ကပြစ်တာပြစ်လာအဲ့လိုပြစ်တဲ့အခါမှာဟာသဘုံရဲ့အသုံးပြုပုံတွေတော်တော်လေးတော့ဟိုစနစ်ကျလာပြီနော်နောက်တစ်ခုက drone သဘုံသုံးတဲ့ဒီအန်တာကြီးပြီးသွားလို့ရှိရင် drop ဘုံနဲ့တစ်ခါကျဲလို့ရှိရင်အလုံး50ထိကျဲနစင်30ကျဲတယ်အဲ့တော့တက်စကန်တစ်ခုတစ်ခုကိုအသက်သိမ်းသွားတဲ့နေရာမှာဟိုရင်ောက်ဆိုဗျာတက်စကန်တစ်ခုခုဆိုတလားအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကြာတဲ့တက်စကန်ကအခုအချိန်မှာဘယ်လောက်ထိကြာသွားပြီလဲဆိုဆို sorry ပါဗျာပြောရတာနိုင်ဝက်နဲ့သိမ်းလို့ရတဲ့စကန်ရှိတယ်အေးဒီတိုင်းတာလေးဖြစ်ဒါကကျွန်တော်တို့ဟိုခါးသီးတဲ့အခြေအနေပေါ့ဗျာနော်အဲ့တော့ကိုယ်တော်ဘုန်းကြီးဒါကျွန်တော်နှစ်ယောက်ကဒီနေရာနေပြီးတော့မေးသွားလိုက်ပါကြီးဗျာကျွန်တော်မေးတယ်ဆိုတော့လေဒါကကျွန်တော်အတန်ဒီအားလုံးကလည်းမြေပြင်တက်မတော်သားတွေရဲ့ဒုက္ခအခက်ခဲကိုကိုစားပြုလို့ရေးကြည့်တယ်ဗျသူမြင်မြင်နဲ့မှသားတွေအနေနဲ့က theory တစ်ခုလို့ဖြစ်နေပြီတပုံကလာတိုက်ရင်ကြာကြီးပြီအဲ့လိုမျိုးပုံစံမျိုးတွေဖြစ်နေတယ်ပြေပေါက်လည်းမရှိတဲ့ပုံစံမျိုးတွေဖြစ်နေအဲ့တော့ဆိုလိုချင်တာကတစ်ခေါက်ဒီတိုင်းပဲထားတော့မှလားနောက်စခန်းရင်ထပ်ကြမှာနော်ကျွန်တော်တို့ကပြောရတော့မှာဘာကြောင့်လဲဆိုတော့ကျွန်တော်ပြောခဲ့တာကြာခဲ့တယ်ဆက်လဲကြာနေတယ်နောက်လဲကြာနိုင်တယ်အဲ့ဒီအတွက်ကြောင့်မို့လို့ခင်ဗျားတို့ဒီတိုင်းပဲထားတော့မှလားမသိချင်အောင်ဆောင်းနေဟောသလား drone နဲ့ပတ်သက်ပြီးတော့ခင်ဗျားတို့ဘလိုမျိုးများတက်လက်ပြီးစီစဉ်ထားတယ်လို့ပြောဗျာဒါနဲ့ပတ်သက်ကိုကိုဘုံနဲ့တုံ့တက်ပါအောင်ဗျာကျွန်တော်ပြောတဲ့အဲကျွန်တော်တို့ကတော့ကျွန်တော်တို့ကတော့တစင်29စစ်စင်ရေးမှာစီဦးကျိုးတာပေါ့ကျွန်တော်တို့လောက်ကိုင်းချင်းရွှေရောပေါ့နော်ဒါကတက်မတော်ဒါတွေကတော့ကျွန်တော်အမှန်တရားပါပဲအမှန်တရားကိုပဲကျွန်တော်တုံ့တက်မှာပါစီဦးကျိုးခဲ့တာပေါ့စီဦးကျိုးခဲ့တယ်ဟိုဟာရန်သူကကြည်လိုက်လို့ရှိရင်မျိုးတစ်မျိုးကိုတပတ်တပတ်ပေါ့နော်အဲတပတ်ဟိုတစ်မျိုးလောက်ကိုတိမ်ပြလိုက်တာပေါ့တိမ်ပြလိုက်ပြီးတော့တိမ်ကြီးထိရောက်လာတာပေါ့နော်တိမ်ကြီးမှာလဲမြင်တဲ့တိုင်းပဲလေအဲသူတို့တိန်ဒီစကန်နေတိုင်းနဲ့105မိုင်မှာထိုင်နေအလူလိုင်းနေနဲ့တက်တယ်အဲတက်တယ်ဒါပေမဲ့တခုရှိတာစစ်ရဲ့သဘောတရားမှာကဒီနေရာမှာပြောချင်တာကဟိုတက်မတော်အနေနဲ့အခုဒီနောက်ပိုင်းနေမှာဆိုရင်ဘောတော့တည်င်းနေတချို့ဆိုရင်တည်င်းသမားတွေလိုက်လို့မရတော့ဘူးတက်မတော်အနေနဲ့ဒီကဒီနိုင်ငံတော်ဝန်ကြီးချုပ်ကနေပြီးတော့မှတက်မတော်အကုန်လုံးအစင်းစင်းတိဘာလုပ်နေလဲဆိုတာကတက်မတော်လောက်ပဲသိတော့တယ်ဗျပြပြကျွန်တော်တို့ပြည်သူလူထုတွေဘေးမှာနေတဲ့လူတွေကျွန်တော်မသိတော့မသိတော့ဘူးပေါ့နော်မသိတော့ဘူးစစ်ဦးချိုးခဲ့တယ်အဲ့စစ်ဦးချိုးသွားတာကိုအဲဘလို့နီးလန့်နဲ့ဘလို့ပလန်မျိုးနဲ့သွားမယ်ဆိုတာကိုကျွန်တော်တို့ဘလို့မှမခံမနိုင်တော့တာအခုလက်ရှိဖြစ်နေတာကတော့ပေါ့နော်အဲ့တော့အကိုပြောသလိုရန်သူကကျွန်တော်လိုက်ဒီမှာပြောခဲ့ဘူးလေရိတ်ခါဆိုရင်ရိတ်ခါလက်နက်ခဲရင်ဆိုရင်လက်နက်ခဲရန်အင်အားဆိုရင်အင်အားသူကစနစ်တကျနဲ့ကိုတိဆောက်လာတာဒါပေမဲ့အဲ့ဒီမှာအဲကျွန်တော်တို့နိုင်ငံပြည်တွင်းမှာရှိတဲ့တိုင်းရင်းသားလက်နက်ကင်တောင်းချမ်းသူတပုံလေးတွေမဟုတ်ဘဲနဲ့နောက်ကစီရယူရာအရာကိုကျွန်တော်တို့ကဒီခေတ်ကလိုရလေဂူခဲကောက်ပြီးတော့ဗလာဖုန်းနေနဲ့ဘယ်မှာပါရှိဘယ်မှာပါရှိပါရှိပါရှိကြို့သူတို့ကကြည့်လိုက်ပြီးဒီစီရင်ညွန်ကြားမှုကတိုင်းသားလက်နက်ကိုင်တောင်းချမ်းသူတပုံလေးကတော့မဖြစ်နိုင်ဘူးဒီဟာကိုညွန်ကြားနေတာကကျွန်တော်တို့နောက်မှာကျွန်တော်တို့တမန်နိုင်ငံတို့မှာပြောတော့လက်မေးပေါ့လက်ဖြူကြီးတွေလည်းပါရင်ပါမှာပေါ့နော်အဲ့လိုမျိုးတွေနေပဲသူတို့ကလှုပ်လာတော့ကိုယ့်ဘက်ကဒီလိုကိုအဆုံးထိကြည့်ကျွန်တော်တို့ကလောက်ကိုင်းမာတွေကပြောတယ်တင်အား1000လောက်ရောက်နေပြီ
ไอ้ลอกายอ่ะบิวอามูโลล่ะตะมามูโลล่ะတော့မသိဘူးဗျာသူတို့อ่ะအေးစေးစေးပဲဟာမလုံးလောက်ပါဘူးအမလုံးပါဘူးမလုံးနိုင်ပါဘူးသူတို့ကတော့ဟိုဒီလိုက်มาပဲပေါ့เนาะသူတို့ကတော့ခင်လို့ဖင်ခံနေကြတဲ့လူတွေကိုဘာလို့လဲအဲ့လိုပြောရလဲဆိုရင်ကျွန်တော်လည်းဒါမျိုးစကားကြီးမပြောရတာကြာပြီသူတို့ကငွေနောက်လိုက်တာလေဟုတ်တာငွေရတယ်ပြီးဘာမှမမြင်ဘူးဒါကကျွန်တော်ပြောတာကအပြစ်မဟုတ်ဘူးကျွန်တော်ကအပြုသဘောပဲပြောတာတကယ်လည်းဖြစ်ခဲ့တာပဲလောက်ကန်ရဟောလာတက်မှမှုအဆင့်နေဘုံမှုချုပ်အဆင့်နေအကုန်လုံးအခုအပြစ်ပေးခြင်းကိုခံရတာပဲလေအဲ့တော့ဒါသူတို့ရဲ့ပေါ်ရုံမှုပေါ့ဒီပေါ်ရုံမှုကြီးကိုဥမေအောင်လည်းမကောင်းပါဘူးလို့တော့ပြောလို့မရဘူးဗျဥမေအောင်လည်းလည်းမင်းတို့အောက်ခြေမှာကိုကလိုအပ်ချက်မှာအဆင့်ကဲဆင့်ရဲ့အဆင့်ကဲမှာလိုအပ်ချက်တွေမင်းတို့ရှိနေလို့မင်းတို့ခံရတာပဲ तू ကပြောမှာအဲ့သူ့အနေနဲ့ကကိုယ့်ရဲ့လူတွေကငွေနောက်လိုက်တာတွေပြုတ်တာတွေကိုဥပဒေအရပဲ तू ရေးယူလို့ရမယ်အဲ့ဒီအချိန်မှာမှလူအစိုးလိုက်အပြုံလိုက်အတွေ့ကွာဆိုပြီးတော့ဘုံနဲ့လိန်နဲ့လည်းကျင်းလို့မရဘူးသူတို့ဟာမျိုးမျိုးရှောင်ကတင်းရတယ်အဲ့ဒီဘက်ချမ်းဆိုလောက်ကင်ဘက်ချင်းကျွေရောပဲဆိုရင်အရန်ထိလွယ်ရှလွယ်တယ်ဘာလို့လဲတရုတ်နေဆက်ဖြစ်နေတယ်အတရုတ်ဘက်ကလည်းတချို့ဆိုကြသွားရင်ရှီကောင်းရှိခဲ့တယ်ဒီဒီစီအေးဖြစ်စင်မှာအဲ့တော့ထိန်းထိန်းသိမ်းသိမ်းနဲ့လောက်ရတော့ဦးမေအောင်လိုက်ဘယ်လိုညွန်ကြားမလဲဦးမေအောင်လိုက်လို့ပုံကွာအတော့ကွာအကုန်တက်ဆိုပြီးတော့ तू ကတော့အဲ့လိုညွန်ကြားမှာမဟုတ်ဘူးစီရင်ကိုစီရင်နည်းနဲ့ပဲ तू ကတော့တိုက်ခိုက်မယ်ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့စစ်ဗျူဟာအရာအောက်လက်မှာရှိနေတဲ့အစစ်ကြောင်းမှုတွေစစ်ဗျူဟာမှုတွေကဥပမာတကူပေါ့ဗျာအင်အား300ပေါ်တယ်ဒီကျွန်တော်တို့ကအင်အား1000ရှိတယ်လို့ပြောတယ်ဆိုရင်တို့ကတင်ပြလိုက်တယ်အဲ့ဒီနေမှာရှိနေတဲ့စားအဖာပဲဖြစ်ဖြစ်ရဲပဲဖြစ်ဖြစ်ပေါ့ဗျာဒီတရင်တွေတို့မရဘူးလားတို့ကြောက်ကားတက်ကားဆိုရင်တို့ရတယ်ဒီတရင်တွေတို့မရတာဘာလို့မရပါရတယ်လေရတင်ပြတယ်ဆိုအင်အား1000ရှိတယ်ဆိုရင်တို့ကတင်လိုက်မယ်ဗျာ9000ရမခောက်ကိုရောက်သွားပြီအရာမကားလေဥပမာတခုဆိုရင်ဟိုတော်နေသိရမလားဟာမင်းတို့ဒီသတင်းပေါ်တာမသိဘူးလားအထက်ကမင်းတို့စောက်သုံးမကြောက်ပါကြပြောမှာ3000အမနောက်ဆုံးဥမေအောင်လိုက်ရှိရောက်သွားတော့1000လောက်ပဲရှိတယ်။အဲ1000လောက်ကမင်းလိန်နဲ့ကျဲစရာမလိုပါဘူးစစ်တိုင်းတိုင်းလုံးမှာမင်းတို့ခြေပြင်းမြေပြင်းမှာတိုက်ကြဆိုတော့အောက်မှာဖြစ်ပြနေတဲ့အရာတွေအားလုံးကဒါကြောင့်မလို့ဘောတော့သတင်းတွေမမှန်မှန်ကန်မှုမရှိဘူး။ဟိုတင်ပြချက်တွေကအားလုံးကကွာခြားချက်တွေရှိတယ်ဟိုကလူရင်အားလိုင်းနဲ့အလုံးရင်းနဲ့မူးယစ်ဆေးဝါးတွေရှူပြီးတိုက်လာတော့ဒီစကန်းတွေအကိုပြောတဲ့စကန်းပေါင်း1000ပေါ့ဗျာဥပမာအကိုဆွမ်းနာပြောသွားတာပေါ့နော်မစုပ်ပေးလို့ရမလားဗျကျွန်တော်တို့ကတိုင်းပြည်ကိုကာကွယ်တာလေလူတက်ဖို့သွားနေတာမဟုတ်ဘူးအဲ့ဒီစကန်းတွေကအဲ့ဒီစကန်းတွေအတွက်ကအင်အား30 50ဒီလောက်ပဲချထားတာအခုရကိုင်ဘက်ဆိုရင်ကြောင်နေပေးလို့အောင်တပြေလို့ကျွန်တော်អော်ခဲ့တာပဲလူရင်အား30 50လောက်ပဲရှိတဲ့စကန်းဗျာတဘုံမဟုတ်ခင်ဗျာလေဒီလောက်ဒီတိုက်เสียတာအဲ့ဒီစကန်းတွေကနောက်တစ်ခုကကာဝေးရေးအတွက်ပဲထားထားတာတိုက်ပွဲဖြစ်ဖို့အတွက်ထားထားတဲ့စကန်းမဟုတ်ဘူးအဲ့တော့ကျတော့အထက်အောက်တွေမှာလင်းနေအခုလိုမျိုးပြက်တယ်အခုကြောင်နေပေးတော့အောင်တပြေတော့ဆိုရင်လာကမရဘူးဝင်တန်းစစ်သားရဲရောလာကမရတဲ့အကြောင်းရင်းကအထက်ကမပေးတာမဟုတ်ဘူးလမ်းကြောင်းအနေထားအရဖြတ်တော့ပြီးလူရဲချင်းခံရမှာတို့မိုင်းဆွဲတိုက်ပြက်ချင်းခံရမှာတို့စိုးရင်လို့ပြောထားတယ်ဒါပေမဲ့အောက်မှာရှိနေတဲ့စစ်တီရဲဝင်တန်းနေကြတော့ဖုန်းလိုင်းတွေဖြတ်တော့ခံနိုင်ရတော့အဲလာကမရဘူးပဲသူတို့ကပြောမှာပဲအဲ့ဒါကိုအဲ့မှာရှိနေတယ်တာဝန်ရှိတဲ့အကြီးအကဲတွေကပြောရမှာမင်းတို့လာကရမယ်ဒါပေမဲ့ဒီစားနေရိတ်ခါတော့ဒီလိုပဲလာမယ်လမ်းကြောင်းအရာငါတို့ကိုလာကထုတ်ပေးဖို့အတွက်ရင်ထဲမရှိတဲ့အတွက်ဒီလိုဖြစ်နေတယ်ဒီလိုပဲပြောမှာပါအခုတချို့ကြတော့ရဲမေတွေကြတော့ဟိုဝင်ရဲဝင်တန်းရဲ့ရဲမေပဲဖြစ်ဖြစ်စစ်တီဝင်တန်းရဲမေပဲဖြစ်ဖြစ်ဒီလာကလည်းထမင်းစားတာလေဥပမာတခုပေါ့နော်လူပြိုးလေးဆိုတော့ဒါတမျိုးပေါ့အဲအဲ့လိုလေးတွေတော့ကျွန်တော်တို့အားနေတာကလင့်ပေါ့နော်လင့်ပြတ်တာလို့အကိုရဲ့အဖြေကိုကျွန်တော်ဖြေးချင်တာကလင့်ပြတ်တာဗျလင့်ပြတ်တယ်အောက်ကညာတယ်လိန်တယ်အဲအခုလက်ရှိကျွန်တော်တက်မတော်ရဲ့အဲ့ဒီဘက်နေကြားတွေမှာအခုတိုက်ပွဲဖြစ်နေတဲ့ကိစ္စလေးကျွန်တော်ပြောလိုက်မယ်တက်မတော်ကလည်းအေးလာတိုက်ရရင်မင်းတို့လာတိုက်ဟုတ်ပြီငါတို့တည်ငါတို့အသေးခံမယ်အဲမင်းတို့တည်လေမင်းတို့တည်ပြီးသွားပြီ तू ကဘာမှအသိကူးမဆိုင်တော့ဘူးအဲတကူးကြည့်တယ်အဲ့ဒါကတက်မတော်သားကောင်းနိုင်ငံသားကောင်းတယောက်ရဲ့စိတ်ဖြစ်ပေမဲ့အလံဖြူထောင်းတာတို့အလင်းဝင်သွားတာတို့အဖြစ်တာတို့အဲ့ဒါကြတော့အဲ့လိုလူတွေကြတော့ကျွန်တော်တို့ကဟိုနှစ်ဖက်မျက်နှာတာပြောရမယ်အင်အားမမျှတာတဲ့စကန်းကိုတစ်ဖက်ရန်သူကဒီပိုက်ဒီအတွင်းထဲကိုရောက်အောင်ပို့တာပေါ့ဗျာပေါ်လာဒါတွေကိုနိုင်ငံတော်အကြီးအကဲတွေကတီးဖို့လိုတယ်ငါတပည့်သားသမီးတွေကဲခင်ဗျားကလည်းဗျာအယောက်30ကိုအယောက်900လောက်နဲ့လာတိုက်တာဟုတ်လားလက်နဲ့ချရင်လည်းချမှာပေါ့တေဆိုလဲတေခံဆိုသူတို့ကတေခံဖို့ကတော့ရှိပြီးသားပဲလေ
ဒါပေမဲ့လူတွေပြအသက်တွေနဲ့ရှင်သန်နေရတဲ့အချိန်မှာဟိုကျွန်တော်တို့ရေထဲမှာရေကူးလို့ရေမတော်စနစ်သွားရင်တော့မှသူဆွဲမိဆွဲရမျက်တပင်ရမျက်တပင်ဆွဲသေးတာပဲဗျာဟုတ်တယ်မလားအင်းအားမှမမြတာဒါကိုလေကိုတက်မတော်သားတွေကိုရဲဝင်တန်းတွေကိုတက်မတော်ကြီးကဲတွေအကုန်လုံးနိုင်ငံမှာရှိတဲ့အစင်းဆက်ရှိတဲ့အဆက်ဆက်ရှိတဲ့လူကြီးတွေကလည်းနားလည်ပေးရမှာပဲဒါအရှင်းရှင်းလေးပဲအဲ့လိုမှမဖြစ်စေချင်အစိုးရရဲ့ဆုတ်ကျွန်တော်တို့ကဆုတ်တာကိုအပြစ်မပြောဘူးဆုတ်ဆုတ်ပြီးတော့မှလှုပ်ရှင်တာလှုပ်ပေါ့ဗျာဒါကတော့တို့စီရင်နီးပြူရာရာကျွန်တော်တို့မပြောဘူးအကျွန်တော်အမြဲတမ်းပြောခဲ့တယ်ပေါ့နော်ဒါကြောင့်မလို့ဆုတ်ပါဟိုမထားပါနဲ့တော့အခုအောင်တပြေတို့ကြောင်တပြေတို့မထားနဲ့တခါတည်းအမှရှိတယ်ဗျာတိုင်းစစ်တာနာချုပ်တွေအကုန်ပုတ်ဟုတ်လားပြီးမှဒီလိုမျိုးလောက်မှာအခုကအဲ့လိုမျိုးပဲနဲ့တချို့ဆိုလဲ